အားလုံးပဲမြင်လာပါကျွန်တော်ဒီတစ်ခေါက်ရှင်းပြပေးပိုင်းကတော့ air conditioning and mechanical ventilation system basis part 2လုပ်ပြပါတယ်ပြီးခဲ့တဲ့ power 1မှာတော့ thermodynamics and refrigeration system အကြောင်းအရာရယ် vapor compression system အကြောင်းအရာရယ် heat comfort အကြောင်းအရာတွေကိုရှင်းပြထားပြပါပြီဖြစ်ပါတယ်အခု part 2မှာရှင်းပြမှာတော့ဒီ section 4 air cool systems နဲ့ section 5 water cool system အကြောင်းအရာတွေပဲဖြစ်ပါတယ်ဒီ air cool system ကို direct expansion system လို့လည်းခေါ်ပါတယ်အဲ့မှာဆိုတော့ absorb the heat from raw or building and exchange the heat at the evaporator site by means of refrigerant circulation အဲ့မှာတော့ဘာဆိုပြီးဒီ raw နဲ့ building တွေကနေပြီးတော့ heat တွေဆိုယူမယ်ပြီးရင် evaporator site မှာနေပြီးတော့refrigerant circulation နဲ့တော့ပါတယ် heat exchange လုပ်ပေးပါမယ်ပြီးရင် just refrigerant gas as compressor site မှာ refrigerant gas တွေကို pressure တစ်ခုရအောင် digest လုပ်ပေးပါမယ်ပြီးရင် reduce the heat at compressor site by forced convection method ဒီ forced convection method နဲ့ဒီ compressor site မှာဘာလဲဆိုတော့ heat တွေကို reduce လုပ်ပေးပါမယ်အဓိကဒီ ecosystems ဒီ direct expansion system မှာအဓိကအပြင်သူက split system ရဲ့ variable bottom variable system ရဲ့ bucket system ဆိုပြီးတော့ရှိပါတယ်ဒီ split system ဆိုလို့ရှိရင်တော့ဘာပြောမလဲဆိုရင်သူကတော့ is one uses small residences and is available current capacity up to 10 kilowatt သူကတော့ဒီ small residences တွေမှာတုံ့ပြန်ပြီးတော့သူ current capacity ကတော့10 kilowatt အထိရှိပါတယ်ပြီးတော့ဘာလဲဆိုတော့ emperor time နဲ့ non emperor time ဆိုပြီးတော့ compressor မျိုးလာပြီးတော့သူဘာလဲဆိုတော့ have a multifunctional usage ဘာလဲ function တွေတော်များများစုံနေဆိုတာအသုံးပြုရတယ်အဲ့ဒီဟာတွေပါလဲဆိုလို့ရှိရင် temperature control ရရှိမယ် fan speed ရယ်ပြီးတော့ timer schedule တွေရှိပါမယ်အဲ့ဒီမှာစပုံလေးပါလဲဆိုတော့ကျွန်တော်တို့ compressor unit compressor unit လို့ခေါ်တယ်အဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီမှာပါဆိုသူ liquid pipe နဲ့ gas pipe နှစ်ခုနဲ့ကျွန်တော် energy unit လို့ခေါ်တယ် evaporator unit နဲ့ join ပေးထားပါတယ်အဲ့ဒီမှာဆိုရင် evaporator unit ကခေါ်မှာလေဒီကျွန်တော်ပြောခဲ့တယ်ဒီ building ရဲ့တော့ raw ရဲ့ heat တွေကိုအစိုးလုပ်ပေးတယ်ပြီးမှဆိုဒီ condenser unit ဒါမှ condenser unit မှာဗါလဲ reduce the heat အပူတွေကိုထုတ်ပေးတယ်နော်ဒါတော့ဒီ split type air conditioning system ရဲ့ operating system ဖြစ်ပါတယ်အဲ့ဒါကဘာဆို VRV system variable refrigerant boiler system မှာအဲ့ဒီမှာဆိုရှင်တော့ဘာရှိမဆိုတော့သူကis one user medium size commercial building တော့ပါဆိုတော့ဒီ medium size နော်အတင်းကြီးမာတဲ့ commercial building တွေမှာအသုံးပြုတယ်ပြီး is available current capacity ကတော့220 kilowatt 90 kilowatt ထိတော့အသုံးပြုလို့ရတယ်တော့ပါဆိုတော့ဒီ VRV တော့ပါဆိုတော့ commercially use ဖြစ်တဲ့အတွက်ကြောင့်မလို့သူဒီ inverted compressor is condenser unit သူဒီ condenser unit မှာသုံးတဲ့ compressor ဒီ inverted ပဲအသုံးများတယ် having multifunctional usage such as to control fan speed variable modes time schedule သူမှာပါဆိုတော့ functional multifunctional ဒီ function တွေဆိုအောင်အသုံးပြုလို့ရတာကတော့ time control ရှိမယ်အပူထိမယ် fan speed fan ကို fan speed adjust လုပ်မယ် available mode တွေရှိမယ် cool mode heat mode တွေရှိမယ် dry mode တွေရှိမယ် time schedule နဲ့တူပါလေပေးပြီးတော့ဒီ ecosystem ကိုထိပြီးတော့မောင်းပေးပါမယ် besides wide current units up to 64 numbers and various additional controls such as energy saving control sonic control and energy control as per recommended building ဆိုပါဆိုတော့ဒီ additional control တွေမှာတော့ပါတက်ပါတယ်ဆိုတော့ရှင်းလို့ရှိရင်သူဒီ energy saving mode energy ကိုတော့ပါလေ low as တော့ပဲသုံးတယ် control ရဲ့ sonic control ဘို့ကုတ်ကမှုစနစ်ကပြီး intelligent control ဒီဉာဏ်ရည်တုနော်ဉာဏ်ရည်တုစနစ်တွေဟုတ်ပါတယ်ဒီစမ်းစစ်လုပ်တဲ့စနစ်တွေ
ပေါင်းပါတယ်နော်ဒါတော့ building ရဲ့ recount ကိုလိုက်ပြီးတော့ဒီလိုမျိုးပေါ့ဒီ low at control တွေကိုလိုက်ပြီးတော့အသုံးပြုလို့ရပါတယ်ပြီးဒီမှာတစ်ခုရှိတာတော့ပါ what connective inner units up to 64 number ဒီ inner unit ကြီးတစ်လုံးအောင်နေပြီးတော့64လုံးအထိတွဲပြီးတော့ဒီ corner unit နော်တစ်လုံးနဲ့တို့ပါဆိုတော့နော် run ပြီးတော့တို့ပါဆိုတော့ run ဒီ VFV system air conditioning ကို run လုပ်ရပါတယ်ဒီမှာပါဆိုတော့ခုနကပြောဒီ split unit လို့ပဲတို့ပါဆို gas pipe နဲ့ liquid pipe ဆိုပြီးတော့နှစ်မျိုးရှိပါတယ်နော်ပြီး package system ဒီ package system ပါရှိမယ်ဆိုရင်တော့သူဒီ while users medium size industry building သူကြတော့ပါဆိုတော့အစ်တင်အကြီးမားတဲ့ industry building မှာတွန်းပြတယ် available cooling capacity range ကတော့60 kW ရမယ်တို့ကတော့ most inverter or compressor and condenser unit တို့တော့ပါလေဒီ condenser unit ဒီမှာသုံးတဲ့ compressor ကတော့ inverter ဖြစ်တယ်ပြီးတော့ high static pressure range ရှိမယ်တို့မှာနော်ပြီး multi functional usage တွေပါမယ် temperature control တွေ fan speed တွေ available mode တွေ time schedule တွေပါနိုင်မယ်ဟုတ်ပါတော့ဆိုတော့တို့ဒီမှာဆိုကြတာဒီသူရဲ့ into unit package unit လို့ခေါ်တယ်အဲ့ဒီမှာတို့ပါဆိုတော့လေဒီကတော့ product အဲ့ဒီဒီ cooling coil ဖြစ်လာမယ် sorry filter ဖြစ်လာမယ်ပြီးရင်ဒီ cooling coil ကိုပြန်ပြီးတော့ဖြစ်မယ်ဒီမှာ A ဒီမှာဆိုရင် A ပြန်ခံမယ်နော်ပြီးရင်ဒီမှာဒီ fan နေပြီးတော့ဟာလဲ building ရဲ့ room တွေကိုပြန်ပေးပါမယ် industry ရဲ့ room တွေပြန်ပေးပါလိမ့်မယ်အဲ့မှာတို့ပါဆို compressor တို့ပါဆိုဒီ package unit မှာတို့ပါလဲ on compressor ရှိတယ်အဲ့ဒီ compressor စပါတော့ပါလဲ gas pellet ပိုင်းနဲ့ဒီ corner unit နဲ့မှာရှိတဲ့ compressor ပြန်ချိပြီးတော့ပါလဲ heat တွေကိုလက်ကျလုပ်ပေးရတယ်နော်ပြတော့ပါလဲ gas pellet ပိုင်းတွေပဲရှိပါတယ်နော်ဒီမှာလည်း APAC system မှာလည်း gas pellet ပိုင်းပဲ display system မှာလည်း gas pellet ပိုင်းတွေပဲရှိပါတယ်နောက်တစ်ခုပါဆိုတော့ water cool system ဒီ water system ကဘာရှိလဲဆိုလို့ရှိရင် it is the heat from a room or building နော် building နော် building မှာ room နဲ့ heat ကိုသူက absorb လုပ်တယ်ပြီး exchange the heat at a water cool coil by means of chill water circulation through the chiller into units ပေါ့ဒီ chiller နဲ့ into units ကနေပြီးတော့သူပါလေ circulation လုပ်ပြီးတော့ပါဒီ chill water တွေ circulation လုပ်ပြီးတော့ဒီ water heating coil မှာရှိတဲ့နော် water coil မှာရှိတဲ့နော် heat တွေကိုသူပါလေ exchange လုပ်ပေးတယ်ဟုတ်ပြီနော် there is just a heat at cooling tower by means of evaporating cooling method or forced cooling method ပြီးတော့ပါဆိုအဲ့ heat တွေသူပါလေဒီ cooling tower မှာပါလေ reject ပြန်လုပ်ပေးတယ်ပါလေ evaporating cooling method တော့မယ်ဒါကိုပါလေ forced cooling method လို့လည်းခေါ်ရင်ခေါ်မယ်ဟုတ်နော်အဲ့မှာ two types of water system နှစ်မျိုးရှိတယ်နော် water chiller system ရှိမယ်ပြီးရင် air chiller system ရှိမယ်ဟုတ်ပြီ water chiller system ကြောင့်ကြည့်မယ်ဆိုရှင် it's circulating water between chiller and air handling unit တို့ပါဒီ air handling unit နဲ့ဒီ water chiller ကြားထဲမှာတော့ဘာဖြစ်လဲ water circulation ရေရပါလေလက်ပတ်နေမယ်အဲ့လို level လက်ပတ်မှာသူရဲ့ chiller spectrum လို့ကြားသည်6 to 7 celsius တော့ရှိမယ် chiller spectrum လို့ကြားသည်10 to 20 celsius တော့သူစီရှိနေမယ်ဟုတ်နော်အဲ့ဒီမှာဆိုရှင်သူပါလဲဆိုတော့ one using it between chiller control tower and open circuit နော်ဒီ chiller နဲ့ control tower နော်ဒီ chiller နဲ့ control tower ဒီတော့ပါလဲ open circuit ဖြစ်နေမယ်နောက်ဒီမှာဆိုရင်ဒီခုနပြောတဲ့ AHU နဲ့ chiller ဒီပါဆို under close circuit ဖြစ်နေမယ်ဟုတ်နော်အဲ့လိုဖြစ်တဲ့အခါမှာခုနပြောတဲ့ဒီခုန water ဒီခုနပြောဒီ cooling tower နဲ့ဒီ chiller ချက်မှာလက်ပတ်နေတဲ့ဟာဒီ CWR လို့ခေါ်တယ်နော် condensing water return temperature လို့ခေါ်တယ်အဲ့ဒီ temperature တူပါလေ35 celsius range ရှိနေမယ်ပြီးတော့ပါလဲဆိုတော့ဒီ cooling water supply ဒီပါဆိုဒီ cooling tower နဲ့ပြန်ထွက်မှရေစီအေးပြန်ထွက်မှရေစီတူပါလောက်ရှိမယ်ဆိုရင်39 celsius rate မှာရှိနေမယ်ဒါကဒီ water circulation ဒီ fan နော်ဒီ fan နဲ့သူကလက်ပတ်နေမယ်နော်ဒီမှာလည်းဆိုတော့ဘာလဲ chill water မှာလည်းဆိုရင်ပါလေဒီ fan နဲ့ပဲလက်ပတ်နေအဒီတိရမှာပါလေ chiller နဲ့ AHU ကြသည်သူပါလေ close circuit နဲ့တွားနေမယ် chill water fan ဒီတော့သူပါလေ dry လုပ်နေမယ်ဒီ cooling tower နဲ့ chiller ကြသည်ပါလေ open circuit ဖြစ်နေမယ်
ဒီ condenser water pan နဲ့ dry လုပ်နေမယ်နော်အဓိကအမှသိရပါတယ်တာဝန်နဲ့ law တစ်ခုရှိသွားတယ်အဲ့ဒါပါဆိုကျူရင်းကိုကျူအောင်ဝင်လာတဲ့ဒီအခန်းထဲနေပြီးတော့ဝင်လာမဲ့ဟိရစီဒီခြေလာတက်ခေါင်းနဲ့ဒီ current tower ကနေပြီးတော့ပြန်ပြီးတော့ထွက်သွားမယ်ဟိနဲ့တော့တူပါတယ်အဲ့မှာတစ်ခုသိရမှာဒီ current tower စီတော့ပါတယ်ဆိုတော့ heat radiated capacity ဒီ current tower နဲ့ထုတ်ပေးမဲ့ heat ဒီ space လောက်ပေါ့ဘယ်နဲ့တော့ plus ခြေလာ heat loss ခြေလာမှရှိတော့ပါတယ်ဆိုတော့ဒီပြပါလေ generated heat loss နဲ့ပေါင်းပြီးတော့ပါတယ်ဒီ current tower ကနေပြီးတော့ထုတ်ပေးရပါတယ်ဒါမှတော့ပါတယ်ဆိုတော့ဒီ system ကြီးဟာပါတယ်ကောင်းလက်ပတ်နေဖြစ်ပါတယ်နောက်တစ်ခုပါလဲဆိုတော့ water cool ခြေလာ system ပါလေ components တွေပေါ့နော်ခုနပြောရပါကျွန်တော်နော်ကျွန်တော်ပြောခဲ့တဲ့ AH တွေတွေ့ပါလေ component ပြီးရင်ဖန်နေစီတွေ့ရဲ့ component ခြေလာတွေတွေ့ရဲ့ component ပြီးရင်ခွန်းတော့ပါစီတွေ့ရဲ့ component ဖြစ်တယ်အဲ့ဒီ component တွေဒီမှာကျွန်တော်ထပ်ပြီးတော့နော်တစ်ခုချင်းစီပြပြအောင်ပါမယ်အဲ့မှာတော့ပါဆိုတော့ air unit ပေါ့ဒီ air unit ဆိုတော့ပါဆိုတော့ metal box ကိုပါမယ် blower ပြီးမှ cooling coil ပြီး filters missing box filter ပါမယ် filter 1 filter 2တဲ့အဲ့မှာပါဆို missing box ဆိုပြီးတော့ရှိလိမ့်မယ်နော်တော့ပါဆိုတော့ operation run ကမှာ the return air and pressure outside air mixer ဖြစ်ချင်ပါဒီ missing box ကို premium box ထဲမှာ return air နဲ့ outside air တို့ပါလဲလာပြီးတော့ရောတယ်ပြီးတော့ပါဆို pass through the filter တွေဖြတ်တယ်ပြီးပါ cooling coil ကိုဖြတ်တယ်ပြီးရင် for supplying cooling and dehumidifying air by blower နဲ့တို့ပါလဲဆိုတော့ဒီ cooling coil နဲ့တို့ပါလဲခူလို့တယ်ပြီးပါတော့ dehumidify ပြန်လုပ်ပေးတယ်နော်ပြီးပါဆိုတော့ဒီ blower နဲ့ပြီးတော့ supply fan နဲ့ဒီ supply air တွေကိုလိုချင်တဲ့အခန်းတွေကိုပြန်ပြီးတော့ဖြန့်ပေးတယ်ဟုတ်ပြီနော်အဲ့မှာတစ်ခုတည်းမှာတော့ပါလဲဆိုတော့အဲ့ဒီ blower လေးတို့ပါဆို forward cap လေးဖြစ်နိုင်တယ် backward cap လေးဖြစ်နိုင်တယ်နော်အဲ့မှာတော့ပါဆိုတော့ conic coils made error copper tube or aluminum fin ဒီ conic coils ဒီ copper tube နဲ့ aluminum fin နဲ့တော့ပါလေပြုတ်ထားတယ်ပြီး filters ကတော့ပါတော့နှစ်မျိုးလာတယ် MAV6 ဒီ filter 1စီ MAV6 လို့ခေါ်တယ် second filter စီ MAV13 နဲ့လာပါတယ်ပြီးတော့ပါဆို as well as medicine bound is use galvanized ion sheet ဒီ medicine bound ကတော့ galvanized ion sheet နဲ့လုပ်ထားတယ်အဲ့တော့ပါဆိုတော့ concept ဒီ AH တို့ပါဆိုတော့မျိုးရှိတယ် airline unit နော် draw through time နဲ့ blow through time တိုက်ဆိုတဲ့မျိုးလာတယ်ဟုတ်ပြီ draw through time ဒီ draw through time ကတော့ပါလာမယ်ဆိုဘာလို့ပြောမယ်ဆိုရင်တို့ပါဆိုတော့ဒီ supply fan ဒီ cooling coil နော် filter တွေရဲ့အရှိဆုံးမှာသူကရှိနေမယ်တို့ပါဆို return air ဒီအခန်းထဲလာမယ်လေတွေတို့ပါလဲဆိုတော့လေနဲ့ outside air အပြင်ကနေလာမယ်လေကိုပေါင်းပြီးတော့ filter ကိုဖြတ်မယ်ဖြတ်ပြီးတော့ cooling coil နဲ့ပြန်ဖြတ်မယ်အဲ့ရတဲ့လေဝင်တော့ပါလေဆိုတော့ supply fan နဲ့အခန်းထဲကိုပြန်ပြီးတော့ထည့်ပေးမယ်ဟုတ်ပြီနော်ဆိုတော့အဲ့မှာသိရမှာကဒီ cooling coil ရဲ့အဝင်စီ on coil condition လို့ခေါ်တယ် cooling coil ကိုဖြစ်လာတဲ့လေစီ A ခံရလေစီ off coil condition လို့ခေါ်တယ်ဒါအားလို့ပါလေဒီ technical terms တခုပေါ့နော်နောက်က blow through AH blow through AH ကိုခေါ်ပါတယ်ဒီ draw through AH နဲ့ opposite ဆင်ကျင်ဘက်ဒီ missing box နဲ့ filter cooling coil တွေအနောက်မှာရှိတယ်ပြီးတော့ကြည့်ပြီးတော့ပါဆို return air နဲ့ outside air တို့ကလည်းရောလိုက်တယ်ရောပါဆိုတော့အဲ့ဒီဟာပြန်ပြီးတော့ဒီ filter တွေနဲ့ cooling coil ဖြတ်ပြီးတော့အဲ့ဒါပြန်ပြီးတော့ပေးတယ်နော်ဒီမှာလည်းပါလဲဆိုတော့ဒီ cooling coil ရဲ့အဝင်စီ on coil condition cooling coil ရဲ့အထွက်စီ off coil condition ဖြစ်သွားတယ်ကျွန်တော်တော့အတူတူပဲနော်အဲ့ဒါကဘာလဲခုချီလာနော်ဘာလို့ချီလာပါရှိမလဲနော်ချီလာဒီဟုတ်ပါတယ်ဒီ HVAC system ချီလာဒီအဓိကဗါလဲ main component ဖြစ်ပါအောင်တယ်ချီလာတော့ဘာပဲဆိုတော့ remove heat from the liquid by operating a before compression cycle or associated refrigeration cycle ကျွန်တော်ရှေ့မှာပြောပြခဲ့သလိုပဲပေါ့နော်ဒီ refrigeration cycle တွေပါလေအများကြီးရှိတယ်နော်အဲ့ဒီကတော့ဘာအောင်ဆိုတော့ဒီချီလာဒီ before compression cycle ကိုအသုံးပြုမယ်ဒါပေါ့ associated refrigeration cycle ကိုအသုံးပြုထားမယ်ပြီးရင် liquid can then be calculated through a heat exchanger to cool equipment ဒီ cool equipment or to supply cool air to the occupancy ဒီပါဆိုတော့ဒီ equipment တွေကို
cool လို့ပို့အတွက်တော့နော် cool လုပ်ရင်လည်းလုပ်မယ်ဒါမှမဟုတ် building occupancy တွေလူတွေကိုလည်း APN ပေးမယ်နော်ဒီမှာသုံးနေတယ်ဘာဆိုတော့ဒီ water liquid ပေါ့Children is used to cool and dehumidify for supplying the air into medium to large size commercial industrial institutional facilities မှာတော့ပြောတယ်ဒီ children ဒီတော့ပါဆိုတော့အဲ့လေးတွေပါလားခုလို့ပြတယ် A ခံပဲပြီး dehumidify ဒီရုံးပိုင်မှုကို short ချပေးတယ်နော်သူပါဆိုဒီ commercial building မှာတော့တယ် industry building မှာတော့တယ်ပြီး institution building မှာ facility မှာအသုံးပြုကြတယ်အဒီတော့ပါဆိုတော့ကျွန်တော်ရှင်းပြခဲ့လို့ပဲဒီမှာတော့ပါဆိုအchútတက်ဆိုခြေလာရှိတယ် screw reciprocal ခြေလာရှိမယ်နော် screw type ခြေလာရှိမယ် screw type ခြေလာရှိမယ်နောက်ဆုံးတော့ပါဆိုတော့ certificate ခြေလာတက်ရှိမယ်အဲ့ဒီမှာခုနပြောတဲ့ scroll လို့ reciprocal ခြေလာတဲ့ဒီ the file နဲ့ RT အောက်မှာပဲတော့ရှိတယ်ဒီ certificate type ကိုလည်းကြတော့ဒီ file နဲ့ RT ရဲ့အထက်မှာရှိတယ်ပေါ့နော်ဒါတော့ပါဆိုတော့large application တွေမှာတော့ပါတော့အသုံးပြုတာများပါတယ်အဲ့ဒီမှာတော့ဘာကြည့်ရမလို့ဆိုလို့ရှိရင်တော့ပါဆိုတော့ compressor ရှိမှာပေါ့နော်အဲ့ဒီ compressor ကတော့ဒီ evaporator ဆင့်ပေါ့နော်တော့ပါဆိုတော့ heat exchange လုပ်တယ်လုပ်ပြီးတော့ပါဆိုတော့ 1 to 2ပေါ့နော်ဒီ water outlet water inlet ဒီ current tower နေပြီနော် sorry ခုနကပြောဒီvapor common circuit မှာတော့ပါဆိုတော့ဒါကတော့ vapor common circuit ဒီမှာဆိုတော့ပါဖြစ်လို့ဆို water and share ပေါ့ရေတွေတော့လာပြပါတယ်ဆိုတော့ပါရေဒီမှာလာပြတော့ပါလေပြတ်နေမယ် water inlet ရေဝင်မယ်ပြီးရေပြန်ထွက်လာလိမ့်မယ်ဒါပါကျွန်တော်ပါဘေးထဲမှာရှိတဲ့ heat တော့လာတယ်မယ်အပူတွေအပူတမ်းမဲ့ရေတွေအဲ့ရေကိုတော့ပါဆိုကျွန်တော်တို့ water and share ဒီ share to heat အချင်းချင်းတော့ပါဆိုတော့ဟိတ်အချင်းလာလို့ပြီးတော့ပါလဲဆိုတော့အပူတွေကိုလာပြီးဆုံးရမယ်အဲ့ဆိုမျိုးတော့ပါဆိုတော့ဒီ gas ကပါလဲဆိုတော့ဒီ computer ထဲပါလဲပေးလိုက်မယ်ဟုတ်နော်ဒါဒီပတ်ထဲမှာရှိတာပါဆိုတော့ refrigerant gas ရှိတာနော်အဲ့ဒီ refrigerant gas ကပါဆိုတော့ပူလာမယ်နော်ဒီကရေအပူတွေနဲ့တွေ့တဲ့ခါမှာဟိတ်အချင်းတို့ပြီးတော့ပူလာမယ်ပူလာပြီးရင်ဒါပါဆို computer ဖြစ်မယ်ဖြစ်ပြီးတော့ပါဆိုတော့hot gas digit line တခြားတစ်ခုတော့မြင့်ပေးလိုက်မယ်ပြီးရင် condenser နေမှာတော့ပါဆိုတော့ heat တွေကိုဒီ current tower ဆင့်ပြန်ထုတ်ပေးအောင်မယ်เนาะဒါခုနပြောကျွန်တော်ခုနပြောခဲ့လို့ပဲရှေ့မှာဒီခြေထောက်နေ current tower ကိုပြန်ပြီးတော့ထုတ်ပေးအောင်မယ်ပြီးရင်ဒီထွက်လာမယ့် heat တော့ပါဆိုတော့ condensing ဒီ condensed refrigerant ပေါ့နော်အဲ့ဒီ refrigerant စီ A1 လိုက်မယ်เนาะ A1 တော့ပါဆိုတော့ filter dryer filter ဖြစ်လာနိုင်မယ်ပြီးတော့ပါ expansion device လို့ခေါ်တယ်ဒါဟုတ်ပါတယ် capillary ကျလို့လည်းခေါ်တယ်ပေါ့အဲ့ဒီဟာစစ်ပါတယ်ဆိုတော့ pressure ပြန်ချပြီးတော့ဒီ evaporator လို့ခေါ်တယ် water and share to heat အချိန်ညာတွေကိုတော့ပါလဲဝင်လာနိုင်မယ်အဲ့လိုတော့ထပ်ပြပါလေဒီမှာ heat အချိန်ပြန်ဖြစ်မယ်ပြီးရင်လာတဲ့ warm water တွေနဲ့ hot water တွေနဲ့เนาะအဲ့လိုဖြစ်ပြီးတော့တော့ပါလဲဆိုတော့ computer လည်းပြန်ဝင်မယ်အဲ့လိုမျိုးတော့ပါလေတစ်ခါတည်းလေပါလေ repeated circulation ဖြစ်ပြီးတော့ဒီ building တွေဒီ industrial တွေ institutional facility တွေကိုဆိုပါလေနော်တာမန် comfort နောက်ခါမှာ cooling capacity ထုတ်ပေးပါလိမ့်မယ်နော်နောက်ပါ cooling towers သူတို့ချိတ်တဲ့ cooling tower ကပါဆိုနှစ်မျိုးရှိတယ် induced draft cross flow cooling tower နဲ့ induced draft corner flow cooling tower ဆိုတဲ့နှစ်မျိုးရှိတယ်ပေါ့ဒီ induced draft cross flow cooling tower ကဘာပြောဆိုတော့ cross flow cooling tower system ဒီ the water vertically flows through the frame media ဒီက frame media ရှိတယ်ဒီပြန်မှာ the vertically flow ဖြစ်တယ်နော်အဲ့ဒီရေအဲ့ဒီ frame media တွေပါလေတိုင်းဖြစ်နော် vertically flow နော်အပေါ်ကနေအောက်ကိုဆင်းချလာတယ်
ပေးပါဆိုတော့ air horizontally flows cross falling water ဒီရေနဲ့ဒီနဲ့မှာထားပြပါလေတော့ပြပါ cross ဖြစ်သွားတယ်နော်ဖြစ်သွားတယ်အဲ့လိုရေနဲ့နဲ့နော်ဖြစ်သွားတဲ့အခါမှာဆိုပါဆိုတော့အဲ့ဒါ water cross pass or flow is called cross flow type အဲ့လိုရေနဲ့လီနဲ့ပါလေ cross ဖြစ်တဲ့ဟာကိုအပူတွေကလည်း cross နော် အချင်းလို့တော့သူကဘာလို့ခေါ်ဆိုတော့ cross flow type လို့ခေါ်တယ်နော် because of crossing of flows the air doesn't need to pass through the water distribution system the air ပါဆိုတော့ water distribution system ကိုဘာလဲဖြစ်ပြီးတော့စီးအောင်မလို့တော့နော်ဒီမှာဒါပဲတော့ crossဖြစ်အောင်နေမယ်ပြီးမှ hot water flow via gravity the distribution based on the tower right above the field media ဒီ field media ရဲ့ပါလဲဆိုတော့အပေါ်ဘက်နေပြပါတယ်ရေးရပါတယ် gravity နဲ့တော့ကြာလာမယ်ကြာပြီးတော့ပါလဲဆိုတော့ဒီ cover တွေပါလဲဆို temperature တို့ဒီကိုယ်က water supply 29.5 degree Celsius နဲ့ဒီကျွန်တော်ပါတယ်ခြေထားတဲ့ပြင်ပြီးတော့ဝင်သွားလိမ့်မယ်နော် The basis of typical standard or cross flow tower apply on all units ဒါကတော့ခေါ်မယ်ဆိုတော့ဒီ cross flow tower တိုက်ရဲ့ဒါပုံစံမှာပဲနော်တော့ပါဆိုတော့လေတွေကနေပြီးတော့ဘေးကနေပြီးတော့ပါတယ်ဒီ cross flow tower ရဲ့ field media တွေဝင်လာမယ်နောက်ပြီး defend နေပြီးတော့ခုအရာနေပြီးတော့ပါတယ်ဆိုဒီခု area နေမယ်စင် heat အချင်းဖြစ်ပြီးတော့ဒီရေကနေပြီး hot air တွေပြန်ထုတ်သွားနိုင်မယ်ဒီကရေဘူးတွေဒီအောက်ဒီအပကြပါပြန်အေးသွားနိုင်မယ်နော်ဒါပါလား cross flow type ပါနောက်တစ်ခုပါ induced draft type induced draft cross flow type ဒီမကွာအောင်ဘာမှကွာဝါဆိုတော့ပါဆိုတော့ဒီ counter flow လို့ခေါ်တယ်ပေါ့ဒီ film တွေတော့ဘာမှရှိတော့ဒီအတဲမှာရှိတယ်ဒီ film တွေကအပေါ်မှာပါ hot water pipe ရှိတယ်သူကပါဆိုဒီမှာဆို pressurized spray system ဒီ pressurized ဒီ spray system တော့မှကြီးဖြန့်ချနိုင်တယ်ဒီ film တွေရတယ်အဲ့ဒီ film တွေနဲ့တော့ဆင်တော့ပါဆိုတော့အဲ့ဒီမှာဒီ fan တွေပါလေတွေပါလေဆွဲစင်းလိုက်တယ်ဒီ basin အောက်ခြေအောင်နေပြီးတော့ဒီပြင်မှာဒီ film တွေမှာဆိုပါလေအေးပြန်ခံသွားတာဟုတ်ပါနော်ခုနကပါလေဘေးမှာ cross ဖြစ်ပြီးတော့လေနဲ့ရှိနေဖြတ်ပြီးတော့အေးခံတာ။ကောင်းရပါလေအလဲမှာအေးခံတာ။ကြောင့်တော့ပါဆို counter flow လို့ခေါ်တာပဲဒီမှာနော်။ကျန်တာတော့အတူတူပဲနော်။ဟောတာအင်းမယ်ဒီမှာအေးပြန်ခံမယ်ပြီးမှဆိုခိုးပါပြန်ထုတ်အောင်လိမ့်မယ်ပြီးရင်ကျွန်တော်ခေါ်တယ်ခုနလိုပဲအဲဒီ counter ဝါနေပါတော့ခြေလာကိုconsumer water supply 29 Celsius temperature တော့လည်းပြန်ပြီးတော့ဝင်လာလိမ့်မယ်နောက်တစ်ခုပါဆိုတော့ type of pants ပေါ့ pant နဲ့အမျိုးအစားနော်ဟုတ်ဒီ pant နဲ့တော့ပါဆိုတော့အဓိကအဖြစ်တော့လည်း significant pant ကိုပဲအသုံးများကြတယ်နော်သူ is used to induce flow by raising the pressure of flow also known as kinetic energy pant တော့အဓိကပါဆို flow ရဲ့ pressure မြင့်ပေးတာပဲဒါကို kinetic energy pant လို့ခေါ်တာပဲအဲ့ flow enters through the case on the pant ဒီ flow ကဝင်လာမဲ့ flow တွေဒီ agent တော့ဆိုပါဆိုတော့နော် enters through the case on the pant case ဖြစ်တယ်ပြီးရင် impeller iron တော့ပါလေ blade တွေပါတယ်အဲ့ blade တွေ iron ကိုပြတ်ထွက်သွားတယ်ဖြစ်ပြီးတော့ပါဆိုတော့ hits the impeller blades and display tangentially and radially outward ဒီ impulse section တော့ပါဆိုတော့ tangential ဒီဘေးပက်လေးတော့ပါလေရိုက်ခတ်သွားတယ်ပြီးပါ radial outward ပါလေဘေးပြန်ပြီးမှအပေါ်ပြန်ပြီးတော့ထွက်သွားမယ် then is it through the impeller circumferential part into the diffuser part of the casing ဒီ impeller ရဲ့ဒီ circumferential part တွေရှိတယ်ပေါ့ဒီအဝန်းလေးပေါ့ဒီနော်ဒီဟာဒါဘယ်လိုခေါ်လဲဆိုတော့ impulse section လို့ခေါ်တာပေါ့နော်ဒီ impulse section ရတယ်တော့ပါလေဆိုတော့ diffuse part ဖြားထွက်သွားနိုင်မယ် of casing ဒီ casing ကနေပြန်ပြီးရင် casing နေပြီးတော့ပါလေဆိုတော့ဖြားနော်ဖြားထွက်သွားနိုင်မယ်ပြီးရင် discharge the fluid by gaining momentum ဒီ chest ball ကနေတော့ဘာဖြစ်တော့မလဲဆိုရင်ဒီ gaining momentum ပြီး velocity pressure energy အဲ့ဒီတော့ပါဆိုအဲ့ဒီရဲ့သူရဲ့ pressure energy နဲ့နော်မြင့်ပြီးတော့ပြန်ပြီးတော့ဒီ fluid ပြန်တော့ပါသဘောကတော့ဒါဒီ section pressure ဒါဒီ positive pressure တော့ပဲနော်ဆိုတော့ခေါ်တာတော့ပါလဲဆိုတော့ကျွန်တော် section pressure လို့ခေါ်တယ်ဒါကို discharge pressure လို့ခေါ်တယ်these pants have steady and consistent upper power
for carrying the water efficiently တို့ပါဆိုတော့ consistent output power ရှိတယ်ဒီဘက်နေနော် what နော် to carry water efficiently ဒီရေတွေကိုတို့ပါတယ်ဆိုတော့ကောင်းကောင်းမွန်မွန်နော် circulation လုပ်ဖို့အတွက်ပေါ့နော်အသုံးပြုချက်နော်စွမ်းရည်ပြည့်ပါဆိုအသုံးပြုရတယ်ပေါ့နော်ဒီဘက်မျိုးဘက်မှာသုံးတယ်ခုနပြောတယ်ဒီ current tower နဲ့ခြေလက်ကြမှာအသုံးပြုတဲ့ဘက်လို့ခေါ်တယ်ဒါမှမဟုတ် AASU နဲ့ခြေလက်ကြမှာအသုံးပြုတဲ့ဘက်နေလို့ခေါ်ကြတယ်ဟုတ်လားအဲ့မှာတော့ပါဆိုတော့အဲ့ဒီ center ဘက်မှာတော့ပါဘက်နှမျိုးလာတယ်နော် section ရှိမယ်ပြပါဆိုတော့ frame motor ရှိမယ်ဒီ section တော့ပါတယ်မယ်ဆိုတော့ close cover band has only one shed and one subband so one shed နဲ့ one subband နဲ့လာမယ်နော်အဲ့မှာ permanent impeller is placed directly on the motor shed ဒီ permanent impeller နဲ့ motor shed က direct ပါတယ်ချစ်ဆက်တာတယ်Now the closed cover pumps require less space and also less expensive than frame mounted pumps. The closed cover pump เนี่ยตัวဘာလို့ဖြစ်လို့ဆိုတော့သူက less space ယူရနေမယ်။တဘောကတိုက်ရိုက်တော့ပါဆိုတော့ဒီ impeller နဲ့ motor shaft နဲ့ join ထားတယ်။ပြီးတော့ motor ဒီခုနက shaft bearer နဲ့ပေါ့နော် bearer နဲ့အဲ့ဒီမှာပါနေမယ်။ဆိုတော့ပါဆိုတော့ဘာမှခုနကပြောတဲ့ဒီ external device မလို့ထပ်ပြီးတော့ဒီဟာကိုထပ်ပြီးတော့ join ပို့တယ်။ကြောက်တော့ပါဆိုတော့ less expensive စေဒီ asset ဘက်ညတော့ပါဆိုတော့ဒီ light duty ဘက်เนาะ light duty application ပေါ့เนาะခုနပြောတဲ့ဒီ medium building တွေတော့မှာတော့ပြုကြတာများတယ်ပေါ့နောက် frame model ကခုနပြောလို့ပေါ့ဒီ asset ဘက်တင်မှာတော့ဘာခေါ်လဲဆိုတော့သူမှာအဓိကသူပါဆိုတော့ command base plate တော့ base plate တစ်ခုပါပါတယ်ပြီး pension နဲ့ motor shaft ကတော့ပါဆိုတော့ flexible coupling pension နဲ့ motor shaft ကတော့ပါဆိုတော့เนาะcouple တစ်ခုတော့ပါလေခံထားရတယ်ဒီမှာဆိုရင်ပြီးတော့ပါဆိုတော့ housing ရှိမယ် bearing housing ဒီမှာဆိုရင် bearing housing တစ်ခုရှိမယ် to prolong the life of the bearings ပေါ့ bearing ရဲ့တက်တန်ကိုတက်ရှိခံနိုင်ဖို့အတွက်ပြီး allows for continuous operation with the high radial and thrust load the radial thrust load ခုနပြောတယ်သူရဲ့ဒီ load တွေကခုနပြောတယ်ဒီ frame ကိုတော့ပါဆိုတော့တွားပြီးတော့တက်အောင်နေမယ်trust တော့ပြီးမှာတွန်းအောင်ဒီ pen နေမှာခုနပြောတဲ့တွန်းအောင်ပေါ့နော်ပြင်းထန်တွန်းအောင်ရှိနေမယ်အဲ့လိုမျိုးဒီပြင်းထန်တဲ့တွန်းအောင်တွေဘေးတွေကိုဒီ frame တွေကိုခုနပြောတဲ့တက်ဆင်မဲ့အားတွေများတဲ့အခါမှာသူ့ပါတယ်ဆိုတော့ဒီ frame နဲ့ pen ကိုအသုံးပြုတာများတယ်ဘောကတော့ဆိုပါတယ်ဆိုတော့ heavy duty application မှာသူကအသုံးပြုတာများတယ်နောက်တော့ပါဖြစ်ဆိုတော့ air cooler system ပေါ့now the air cooler system မှာတော့ပါတယ်ရှိမယ်ဆိုရင်ဒါပါ circulated water between chiller and air ခုနကကျွန်တော် water ကိုအရှိမရှိမဲ့လို့ရှိမဲ့ကြတယ်လို့ပဲ water cooler system လို့ပဲတော့ပါလေ AHU နဲ့ chiller ကြမှာတော့ပါဆို water circulation ရှိနေမယ်နော်ပြီးပါဆိုအဲ့ဒီမှာဆိုရင်တော့ပါဆို under close circuit close circuit တော့သွားနေမယ် wine discharging heat at chillers condenser side by force combustion အဲ့မှာကွာသွားတာပါဆိုတော့ chiller ရဲ့သူက heat rejection side ကတော့ပါဆိုတော့ force conversion ကိုအဲ့တော့တွားနေမယ်ရှိမှကြပါလေ water cooling method recurrent tower နဲ့တွားတယ်ဒါပါ evaporative cooling method နဲ့တွားတယ်ပေါ့နော် there is a current heat exchanging phase at condenser side and evaporator side respectively နော်ဆိုတော့ဒီခြေလမ်းတော့ပါဆိုဒီ force conversion နဲ့ heat တွေကိုsurrounding ကိုနော် ambient ဆိုတာထုတ်ပေးသွားလိမ့်မယ်နော်ပြီးရင် tower law ပေါ့အဲ့ဒီ tower law ကပါရှိမှဆိုရင် below style of the operation system ရှိမှလို့တော့ပါဆိုချူအင်းဒီ building လောက်ခွင့်ဝင်လာမယ် heat in တွေစီအပူတွေစီချူအောင်ဒီ force conversion နဲ့နော်ဟုတ်ပါတယ်ခြေတိုင်း heat loss နဲ့နော် heat loss တွေကိုသူပါလေပေါင်းပြီးတော့ပါနော်သူပါလေဒီ force conversion ပြန်ထုတ်ပေးရတယ်နော်ဆိုတော့ဒါပါဆိုတော့ tower law စီဘယ်ကောင်ကြည့်ပေါ့နော်အားလုံးပါဆိုတော့အခြေခံသဘောတရားဒါပဲပေါ့နော်ဆိုတော့ကျွန်တော်ပါဆိုတော့ဒီခန်းကတော့ဒီ part 2ကတော့ကျွန်တော်ဒီမှာနေမယ်ပြန်ထားလိုက်ပါမယ်ကျွန်တော်နောက်ကျရင်ကျွန်တော် part 3ကို session ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်